ဒီဘက်မှာတော့ဘာသာတရားစတင်လာပုံအချင်းချုပ်ကိုတင်ပြသွားမှာပါအရေးကြီးတဲ့အတွက်အဆုံးထိကြည့်ပေးသွားအောင်နော်ဘာသာတရားဟာလွန်ခဲ့တဲ့နှစ်ထောင်ပေါင်းများစွာကတည်းကစတင်လာခဲ့တယ်လို့ဆိုပါတယ်ရှေးဟောင်းသူတေသည့်အများရဲ့အဆိုအရလွန်ခဲ့တဲ့နှစ်ပေါင်း3သိန်းခန့်အလွန်ရှေးကျတဲ့ခက်ကလူတွေရဲ့တကြောပုံနေသားကိုလေ့လာခြင်းအဖြစ်ဘာသာတရားနဲ့ဆက်နွယ်တဲ့လူတွေရဲ့အတွေ့အခေါ်ကိုခံမှန်းနိုင်ကြတယ်လို့ဆိုပါတယ်။ဘာသာတရားစတင်ဖြစ်ပေါ်လာပုံကတော့တဏှာရီပုံပြင်နှုတ်ရဇဝင်တင်္ကေတထောက်ထားလူအသုံးဆောင်ပစ္စည်းများကြောက်စာဘေးစာစာပေသမိုင်းစသဖြင့်မှတ်တမ်းမှတ်ရာများစွာတွေ့ရပါတယ်။ BC 3100ခန့်မှာဘာသာတရားဆိုင်ရာစာပေကိုစတင်တွေ့ရှိရပါတယ်။ဒါပေမဲ့အစကတည်းကအဲ့ဒီကျမ်းဂန်များဟာဘာသာတရားဖွဲ့စည်းအနေနဲ့အသုံးမပြုသေးပဲအေဒီ16ကနေ18ရာစုလောက်မှာဘာသာအစုအဖွဲ့ပုံစံစတင်ပေါ်ပေါက်ခဲ့တယ်လို့ဆိုပါတယ်။ကြောက်ခဲ့လေတုန်းကဥရောပမြောက်ပိုင်းရှိမြို့နယ်စုများမှာဒေဘီနောက်ဘဝကိုယုံကြည်ကြတယ်။ဝဝံဆိုတဲ့တရိษံဝဝံကိုကိုွယ်မှုရှိခဲ့တယ်လို့ဆိုကြတယ်။ဒါပေမဲ့ယနေ့ထိသူတေတီများရဲ့သူ့ဖို့တွေ့ရှိမှုအထောက်အထားမတွေ့ရသေးဘူးလို့ဆိုပါတယ်။ VC တသိန်းတုန်းကအစောဆုံးလူတွေတကြိုခဲ့ခြင်းကိုအရှိလေပိုင်းဒေသမှာသူဖို့တွေ့ရှိခဲ့ပါတယ်။ဒီလိုနဲ့လူရင်ကျေးမှုဘာသာတရားစတာတွေဟာခက်ဆက်ဆက်တိုးတက်ပြောင်းလဲလာခဲ့ပါတယ်။ BC 2494ရာနဲ့ BC 2345ကြားမှာကမ္ဘာရှေးကြဆုံးဘာသာရေးစာပေဒါမှမဟုတ်ပီရမစ်စာပေရေးသားခဲ့ကြောင်းတွေ့ရှိရပါတယ်။ရှေးဟောင်းအီဂျစ်ဘာသာနဲ့ရေးထားတာဖြစ်ပါတယ်။ BC 2100မှာ Bronze Age လို့ခေါ်တဲ့ကျေခဲ့တုန်းကခရစ်ကျွန်းမှာဘုရားမဘုရားအမကိုးကွယ်မှုတွေ့ရှိရပါတယ် BC 2150ကနေ BC 2000ကြားမှာရှေးဟောင်းမက်ဆိုပိုတေးမီးယားမှာနေထိုင်ခဲ့တဲ့ဆူမာရီယန်လူမျိုးတို့ရဲ့ရှေးအကျဆုံးဘာသာရေးစာပေကိုတွေ့ရှိရပါတယ် BC 1900နဲ့ BC 1100ကြားမှာဟင်ဒူဗီဒါစ်လို့ခေါ်တဲ့ရှေးအကျဆုံးကျမ်းစာကိုရေးသားခဲ့ကြောင်းတွေ့ရပါတယ် Vedic Sanskrit ဘာသာနဲ့ရေးသားခဲ့တယ်လို့ဆိုပါတယ် BC 1250ကနေ BC 600ကြားမှာ Upanishads လို့ခေါ်တဲ့ Vedic text ကျမ်းစာကိုရေးသားခဲ့ပါတယ်ဒီကျမ်းစာမှာ Hindu Buddha Jain ဘာသာတို့ရဲ့အဓိကယုံကြည်ရာအချက်တချို့ပါဝင်တယ်လို့ဆိုပါတယ် BC 600စုကနေ BC 500စုကြားမှာ Tanakh ဒါမို့ရင် Torah လို့ခေါ်တဲ့ Jew ဘာသာရဲ့ကျမ်းစာကိုပြုစုခဲ့တယ်လို့ယူဆရပါတယ် BC 600စုမှာ Persian Empire တုန်းက Empire ဘရင် Achaemenids ဘရင် Darius Empire ဘရင် Xerxes တို့က Zoroastrianism လို့ခေါ်တဲ့ဘာသာကိုနိုင်ငံတော်ဘာသာအဖြစ်ကိုးကွယ်စေခဲ့ကြပါတယ် BC 600ကနေ500ကြားမှာ Shu Qing ဒါမှမဟုတ်ရင် Shang Shu လို့ခေါ်တဲ့Confucius ဘာသာရဲ့ပထမဆုံးကျမ်းဂန်ကိုပြုစုခဲ့တယ်။ရှေးဟောင်းတရုတ်ကျမ်းဂန်၅ဆောင်တွေကတစ်ဆောင်အောင်ဖြစ်တယ်လို့ဆိုပါတယ်။ BC 563ကနေ BC 400ကြားမှာငေါရမမြတ်စွာဘုရားမွေးဖွားတော်မူခဲ့ပြီးဗုဒ္ဓဘာသာစတင်ထုံကားခဲ့တယ်လို့ဆိုပါတယ်။ BC 4မှာယေရှုခရစ်တော်မွေးဖွားတော်မူပါတယ်။ AD 50ခုနှစ်ကနေ AD 62ခုနှစ်ကြားမှာပထမဆုံးခရစ်ယာန်ဓမ္မညီလာခံကိုယေရုရှလင်မြို့မှာကျင်းပခဲ့ပြီးခရိယန်တာသနာထွန်ကားလာခဲ့တယ်လို့ဆိုပါတယ်။ AD 610ခုနှစ်မှာမူဟာမက်အရှင်မြတ်ဟာဘုရားရှင်ထံတော်မှာဗျာဒိတ်တော်ရရှိခဲ့တယ်လို့ဆိုပါတယ်။ AD 632ခုနှစ်မှာမူဟာမက်အရှင်မြတ်ပြန်လည်တော်မူခဲ့ပါတယ်။အရှင်မြတ်ခံယူခဲ့တဲ့ဗျာဒိတ်တော်ကိုခြေခံပြီးတော့မှအစ္စလမ်ဘာသာစတင်ခဲ့တယ်လို့ဆိုပါတယ်။ဒီလိုနဲ့ပဲဘာသာတရားတည်ဟာစတင်ထွန်ကားလာခဲ့တာဖြစ်ပါတယ်။ကျွန်တော်တင်ဆက်ခဲ့တဲ့အကြောင်းအရာများနဲ့ဓမ္မမေဆွေတို့ရဲ့လေ့လာတွေ့ရှိတဲ့အကြောင်းအရာမတူညီခဲ့ရင် comment မှာဆွေးနွေးပေးသွားပါကျေးဇူးတင်ပါတယ်နောက်တစ်ပတ် video မှာပြန်ဆုံကြရအောင်